ထောင်၂၄ခုနှစ်မတ်လ၂ရက်နေ့မှာကြာရောက်ပြီတောင်သူလက်သမားနေအထိမ်းမဲ့တည်ပညာပေးဒေါက်ချိုကိုရန်ကုန်နောက်ပိုင်းခရိုင်ကြည်မြနိုင်မြို့နယ်လူလူချေကျူဘူဒါနာကွန်မြူနတီစင်တာ၌မတ်လ၁ရက်နေ့ညနေပိုင်း၅ ဆလမ်နေရနေဆိုလို့ရှိရင်ပေါ့နော်တောင်လေသမားနေကိုရောက်ရှိလာတယ်ပေါ့နော်ဒီတောင်လေသမားနေဒီဖြစ်ပေါ်လာပုံနဲ့ပတ်သက်ပြီးတော့လေဆွေးနွေးပြပါဦးဆရာရှင်ဟုတ်ကဲ့ပါကျွန်တော်တို့ဒီတောင်လေသမားနေဖြစ်ပေါ်လာပုံကကျွန်တော်တို့နိုင်ငံအားလုံးသိတဲ့အတိုင်းအင်္ဂလိပ်နယ်ရှယ်အလာကိုလိုနီဂျွန်ဘောရောက်ရှိခဲ့ပြီးတော့ဟလာဒီလေသမားတွေကလည်းထို့တူပဲဂျွန်ဘောရောက်ရှိသွားခဲ့
ကိုနေစကြပြီးတော့ခါရတယ်မျိုးလက်သမားတွေကနှစ်ခါနှစ်နာပါတယ်လက်သမားတွေဘဝကျော်လေးကိုညီနာစရာကောင်းပါတယ်အင်္ဂလိပ်ကိုလိုနီကကျွန်တော်တို့မြန်မာနိုင်ငံကိုအုပ်ချုပ်ဖို့အတွက်အိန္ဒိယမှာဘီကန်ကျုပ်ရုံးကိုထားပြီးတော့မြန်မာနိုင်ငံကိုအိန္ဒိယရဲ့ပြည်နယ်ကွယ်တစ်ခုအနေနဲ့နိုင်ငံဖြစ်တာမှတ်မှတ်ဘူးเนาะဒါအရင်နာအောင်ကောင်းပါတယ်ပြည်နယ်ကွယ်တစ်ခုအနေနဲ့ထားပြီးတော့အုပ
the Lemaria, let me cara. Now, look at Lemaria. But I'm all Levanian Boan, Nebido, the Adorio, Miaiko Lideka. Yamasano, Yamasano, let it, then can lay. Then can lay out, Levashi down with my Boan, Nebido, to Massima, be a load of Ludma, what Yashua. Ada, English yet, Nashaya, so moody, Madame Majin, how gamari, Tilona Hala, Dibuzano, Nashay English, Gotola Yaragacha, down with Mari de Mala. I will let you but I do when I got Siasan, Colonel Siasan, if you're Mario counts on Bido, Tatolanyare, Lanaka, Lula Yajare, that you make it Tango Little Chicken, Sandra Lian, Lula Yareka, Pasabala, Yay Ocho De, Ocho, Pasabala, so I let him out. You know, I can get it. English Colony, let them out with you, Pepe Bido, let Mario, Lamiari, I sang with Bambide, who will not only show up with the Les Maria, that let you shall marble, you look in a kind of. တော်လည်းသမားနဲ့အဓိကတတ်မှတ်ပေါ်ပေါ်လာတာကတော့ဒီဘက်1960နှစ်ခုနဲ့တော်လိုင်းရေးကောင်စီဆိုတာတက်လိုက်တဲ့ခါမှာမတ်လ2ရက်နေ့ကိုတောင်လည်းသမားတွေရဲ့ကျေးဇူးပြီးတဲ့အပြင်တောင်လည်းသမားတွေဖိနေခံရတဲ့ဘောကိုပြန်ပြီးအောက်မေ့ကြတော့အပြင်ဒါတော်လိုင်းကောင်စီရဲ့မူဝါဒသဘောထားဆိုပြီးတော့1960နှစ်ခုနဲ့အပြီးလဲ30နှစ်30ရဲ့နေ့မှာထုတ်ပြန်ကြေညာလိုက်တယ်ပြီးတော့မတ်လ2ရက်နေ့ကိုတော
ဒီတော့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 
Nice. Okay.